တနင်္ဂနွေနေ့ကရှင်ပြိုင်ကစားခဲ့တဲ့အိန္ဒိယအမျိုးသမီးနီးပွဲစဉ်ခွန်ရဲ့ပွဲစဉ်တစ်ပွဲအဖြစ်ဝင်းသိမ့်ကြီးထွန်းရဲ့အိုဒီရှာ SC အသင်းဟာပေါ့အိုဒီရှာအသင်းနဲ့ဒါဘီပွဲရှင်ပြိုင်ကစားခဲ့ပါ යි တရားထိတ်ဆုံးအသင်းနဲ့အောက်ဆုံးအသင်းဖြစ်နေကြတဲ့ကြောင့်ခြေစွမ်းပိုက်ကွာဟချက်ရှိနေခဲ့ပါ යි ဝေကသားတဲ့ခဏမိနစ်မှာပဲဝင်းသိမ့်ကြီးထွန်းရဲ့အိုဒီရှာ SC အသင်းဥပကိုစတင်ရရှိခဲ့ပါ යි ဝေကသားတဲ့စက္ကန့်မိနစ်မှာဝင်းသိမ့်ကြီးထွန်းရဲ့ပီကေကန်ချက်ဘုဒ္ဓမဖိုင်တင်နိုင်ခဲ့ပါ යි ထမနာကျင်အချိန်ပေါ်မှာဝင်းသိမ့်ကြီးထွန်းကလူကျောထောင်ကျောက်ကိုကြော်ဖြတ်ပြီးအသင်းအတွက်ဒုတိယဦးဆောင်ကိုထပ်မံသွင်းယူလိုက်ပါ යි ဝေကစားချိန်49မိနစ်မှာပြိုင်ဘက်ကစားသမား5ဦးကိုကြော်ဖြတ်ပြီးဝင်းသိမ့်ကြီးထွန်းကတတိယဦးဆောင်ကိုထပ်မံသွင်းယူလိုက်ပါ යි ဝင်းသိမ့်ကြီးထွန်းရဲ့အဝေးကန်ချက်ကောင်းမွန်ခဲ့ပေမယ့်ဘူပေါင်းနဲ့အနှင်းငယ်လေးလွဲသွားခဲ့ပါ යි ။ဝဲအပီမှာတော့ဝင်းသိမ့်ကြီးထွန်းရဲ့အိုဒီရှာ SC အသင်းကစပော့အိုဒီရှာအသင်းကို3ဂိုးတကိုးဖြင့်အနိုင်ရရှိသွားခဲ့ပါ යි ။ပြိုင်ဘက်ကစားသမား5ဦးကိုကျော်ဖြတ်ပြီးဂိုးသွင်းယူလိုက်တဲ့ဝင်းသိမ့်ကြီးထွန်းဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါ යි ။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි ။